အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာလက်မနဲ့ပတ်သက်တဲ့လက္ခဏာဘဝတ္တလေးများကိုမျှဝေပြပါမယ်လက္ခဏာပညာမှာလက်မဟာလဲအရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်လက်မကပြောတဲ့အရေးကြီးတဲ့အရာတွေကဘာတွေများဖြစ်နေမလဲပထမဦးဆုံးပုံမှန်ပြထားတဲ့လက်မကိုကြည့်ပါသူရဲ့လက်မကဖြောက်တန်းပြီးရှည်လျားပါတယ်ဒီတဲ့ရှည်တဲ့လက်မတွေလည်းရှိပါသေးတယ်လက်မကဒီလိုရှည်လျားပြီးဖြောက်တန်းနေမယ်ဆိုရင်သူကလူတိုင်းနဲ့တင့်တင့်မြတ်တအောင်ပေါင်းတင်ဆက်ဆံနိုင်စွမ်းရှိပါတယ်။စိတ်ရှိတယ်။အတွေးခွန်ရင့်တတ်တယ်။အဲ့ဒီအထဲမှာမှသူရဲ့လက်မဒုတိယအစစ်ကပထမအစစ်ထက်ကိုပိုရှည်လျားပြီးအားကောင်းနေတာကိုမြင်ရပါတယ်။ဒါဆိုရင်တော့သူကအသက်20ကျော်တည်းကကိုယ်ဝင်ငွေနဲ့ကိုရက်တီဖို့ကြိုးစားခဲ့တဲ့သူတွေထဲမှာပါပါတယ်။မိဘအပေါ်တိတ်ပြီးတော့အမိကိုမပြုတ်ပါဘူး။မိဘရဲ့အရေးငွေအောက်မှာလည်းတိတ်ပြီးမနေလိုဘူး။ကိုကိုကိုအားကိုးကျင်စိတ်များတဲ့အထဲမှာပါပါတယ်။အဲ့ဒီအထဲမှာအရစ်ပိုပါတဲ့သူတွေလည်းရှိပါသေးတယ်။ဒါကတော့ဦးစီးဦးဆောင်လောက်ရတဲ့သူတွေ၊စုံဖြတ်ချက်တွေဦးဆောင်ညွန်ကြားရတဲ့သူတွေမှာလက်မအရစ်ပိုတွေပါတတ်ပါတယ်။နောက်လက်မတစ်ခုကတော့ပုံမှန်ပြထားတဲ့အတိုင်းလက်မကအရင်ဖျားညီဖျောက်တန်းပြီးတတောက်တဲ့ဖြစ်နေပါတယ်။ဒီလိုလူမျိုးတွေကတော့ခေါင်းကျော်မှာတတ်ပါတယ်။နောက်တစ်ခုကဘဝမာနအရန်ကြီးတတ်ပါတယ်။ကိုကပဲပေးကမ်းကျင်တဲ့သူဖြစ်တယ်သူများလက်ဝေကံသူများနှောင်းလိုက်မဖြစ်ခြင်းဘူးလူဖြောက်စိတ်တူတဲ့အထဲမှာပါပါတယ်စီစနစ်တကျနဲ့ဘဝကိုဖျက်ဆီးနိုင်တယ်ဖြောက်မှတ်မှန်ကန်တယ်ဇွဲလုံးလာဝိရိယရှိတယ်တတိရှိတယ်လုပ်ငန်းကံကန်းတွေမှာစုံဖြတ်ချက်တွေချမှတ်နိုင်စွမ်းရှိတယ်ဦးစီးဦးဆောင်ပြုလုပ်နိုင်စွမ်းရှိတဲ့သူဖြစ်ပါတယ်နောက်တစ်ခုကတော့အပြာကောလက်မဖြစ်ပါတယ်ပုံမှန်ပြထားသလိုပဲလက်မကိုထောင်လိုက်တာနဲ့လက်မကတီးတီးတာတာအပြာကောနေပါတယ်ဒီလိုလူမျိုးတွေကတော့အမိတ်အာနာတွေနဲ့ထိန်းချုပ်စီခိုင်းတာမျိုးတွေကိုမကြိုက်ပါဘူး။ဘောင်ခတ်တာမျိုးကိုမကြိုက်ဘူး။ကိုကိုတိုင်ရဲ့ဆုံးဖြတ်ချက်ကိုကိုတိုင်ရဲ့စီကန်းကသာကိုရဲ့စီကန်းချက်အဲ့ဒီလိုမျိုးသတ်မှတ်ပါတယ်။သူများကလည်းသွားပြီးမလွမ်းမိုးသလိုကိုကိုလာလွမ်းမိုးတာမျိုးကိုလည်းမကြိုက်ပါဘူး။ရောက်တဲ့နေရာမှာပျော်အောင်နေတတ်ပါတယ်။လူတိုင်းနဲ့တင့်တင့်မြတ်တတ်အောင်ပေါင်းတင်ဆက်ဆံနိုင်တယ်။လူပေါင်းဆန့်ဒီလိုလူမျိုးတွေကအပျော်ပါကြိုက်တယ်လူလလလနေလိုစိတ်ရှိတယ်အရန်ကြီးစိတ်ဖိစီးမှုတွေကိုထဲမထားမနဲ့ဘဝကိုပျော်ပျော်ရွှင်ရွှင်နေတတ်တဲ့လက်မပိုင်ရှင်တွေဖြစ်ပါတယ်နောက်တစ်ခုကတော့ထိတ်ချုံလက်မအမျိုးအစားဖြစ်ပါတယ်ဒီထိတ်ချုံလက်မပိုင်ရှင်တွေကတော့လူတွေကိုပေးကမ်းကူညီခြင်းစိတ်တွေတနာတတ်တဲ့စိတ်တွေအရန်များပါတယ်လူတယောက်ကကိုယ့်ကိုလာပြီးအကူအညီတောင်းရင်သူကနည်းနည်းပဲတောင်းရင်တော့မှကိုကများများပေးချင်တဲ့လူစားမျိုးဖြစ်ပါတယ်အဲ့ဒီပတ်ဝန်းကျင်ကလူတွေကပဲကိုယ်စိတ်ကိုပြန်ပြီးတော့ပြောင်းလဲပေးတတ်ပါတယ်။ကိုကောင်းသလောက်ကိုအပေါ်မကောင်းတဲ့အခါတွေမှာကိုကပြန်ပြီးတော့အဲ့ဒီလူတွေအပေါ်မှာစိတ်ဓာတ်ပြတ်သားရတတ်ပါတယ်။အဲ့ဒီလက်မထဲမှာမှဇဘာစိအမတ်သားပါနေပါတယ်။မှုရောဇဘာအမတ်သားလို့လည်းခေါ်ကြပါတယ်။ဒါကတော့ငွေကြေးစုဆောင်တာတွေဝါသနာပါတတ်ပါတယ်။သွားလျာလာလျာမှာစားတော့ဆရာပေါ်ကြွယ်ဝတယ်။လူချစ်လူခင်ပေါ်တယ်။ပြည့်ပြည့်စုံစုံနေရမယ့်ကံပါတယ်။သူရဲ့ဘဝတသက်တာမှာအစာအပေါက်မရှာပါတဲ့အထဲမှာပါပါတယ်နောက်တစ်ခုကတော့လက်မခေါင်းတူဖြစ်ပါတယ်ပုံမှန်ပြထားတဲ့လက်ကတော့လက်မခေါင်းတူကလည်းဖြစ်နေပြန်ပါတယ်လက်ပြက်လည်းဖြစ်နေပြန်တဲ့လက်ဝါးပြင်ဖြစ်ပါတယ်ဒီလိုနှစ်ခုတွဲထားမယ်ဆိုရင်တော့အရန်တတိထားရမယ်လက်မပိုင်ရှင်တွေထဲမှာပါပါတယ်သူကဒေါသကြီးတယ်စိတ်ကြီးတယ်သူများကလည်းမတရားသွားမလုပ်သလိုသူ့ကိုမတရားလာလို့ရင်လည်းမခံတတ်ပါဘူးအဲ့ဒီစိတ်ရဲ့အညိုတေးတွေကလည်းနှစ်ပေါင်းများစွာကြာသွားတာတော့မိတ်မသွားပါဘူးကြုံတဲ့အခါမှာလက်တုပ်ပြန်ကျင်စိတ်အရန်များတတ်ပါတယ်ဒါတော့မှဒီလက်ကလက်မခေါင်းတူပဲရှိနေပါသေးတယ်လက်မတင်ပုတ်မဟုတ်သေးပါဘူးလက်မတင်ပုတ်သာဆိုရင်ဒေါသနောက်ကိုလက်လွန်ချေလွန်ဖြစ်ကုန်တဲ့အထိတွန်းအားပေးပါတယ်ဒါကြောင့်ဒီလိုတွဲပါလိုက်တော့အထူးသတိထားရပါမယ်လက်မနဲ့ပတ်သက်တဲ့ဘဝတ္တတွေကိုမျှဝေတင်ဆက်ပေးလိုက်တာပါနောက်အလင်းသိမ့်လည်းထပ်မံမျှဝေတင်ဆက်ပေးပါဦးမယ်ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျမ်းမှာပျော်ရွှင်နိုင်ကြပါစေခင်ဗျာ